င်္ဂလာပါဒီနေ့ဆရာမကစပြီးတော့ AutoCAD 2016ကိုမိတ်ဆက်ပါမယ်အဲ့တော့ကိုယ့်ရဲ့ set မှာ installation လုပ်ပြီးသွားပြီဆိုလို့ရှိရင် desktop ပေါ်မှာသူ့ရဲ့ icon လေး shortcut လေးတွေ့ရပါလိမ့်မယ်အဲ့တော့ဒီကောင်လေးကို double click ခောက်လိုက်မယ်ဒါဆိုလို့ရှိရင်တော့အဲ့ဒီမှာသူ့ရဲ့ welcome screen ပေါ်လာပါလိမ့်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာမတို့ဒီမှာသူ့ရဲ့ application menu bar လေးကိုတစ်ချက် click ပါမယ်ပြီးတဲ့အခါမှာ new လေးကို click မယ်အဲ့လိုဆိုလို့ရှိရင်ဟောဒီမှာ template ဆိုတာလေးပေါ်လာလိမ့်မယ် template ပေါ်လာတဲ့အခါမှာဆိုလို့ရှိရင်ဗာကျွန်တော်ကြည့်မလဲဆိုတော့ဒီမှာ a ကနဲ့ a ကတ် iso ဆိုပြီးတော့တွေ့ရလိမ့်မယ်အဲ့တော့ 2D ဆွဲတဲ့အခါမှာဆိုလို့ရှိရင် a ကတ်နဲ့ a ကတ် iso ကိုရွေးပြီးတော့ဆွဲပါမယ်အဲ့တော့ဒီပေလက်မှဆွဲမယ်ဆိုရင်တော့ a ကတ်ကိုရွေးပါမယ်မီလီမီတာနဲ့ဆွဲမယ်ဆိုရင်တော့ a ကတ် iso ကိုရွေးပါမယ်အဲ့တော့လောလောဆယ်ဆယ်မှာက a ကတ် iso ကိုရွေးလိုက်မယ်အဲ့တော့မီလီမီတာနဲ့ဆွဲမယ်ဆိုတဲ့ပေါ်ပေါ့အဲ့တော့ဟုတ်ပါအဲ့တော့ဟောဒီမှာ drawing area ကြီးပေါ်လာပါပြီဟုတ်ပြီအဲ့တော့ဒီမှာဆက်မခုနကရွေးလိုက်တာကမီလီမီတာလို့ပြောတယ်အဲ့တော့ဒါလေးကိုတစ်ချက်ပြန်ပြီးတော့စစ်ချင်တယ်စစ်ချင်တဲ့အခါကျတော့ဆက်မ mouse ကိုဘာမှမလုပ်ဖက်နဲ့ဒီတိုင်းလေးပဲအလွတ်ထားလိုက်မယ်အဲ့ဒီအချိန်မှာ keyboard ကနေပြီးတော့ un ဆိုပြီးတော့ရိုက်မယ်ပြီးတဲ့အခါမှာ enter တစ်ချက်နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ဟောဒီမှာဒီမှာခုနရွေးလိုက်တဲ့မီလီမီတာနဲ့ဆွဲမယ်ဆိုတာလေးဒီမှာသူ့ရဲ့ unit ကလေးပေါ်နေပါလိမ့်မယ်အဲ့တော့ဒီမှာတော့ decimal နဲ့ပဲကျွန်တော်ထားထားပါမယ် precision ကတော့ကျွန်တော်ဒီမှာ0ထားလို့လည်းရပါတယ်เนาะ 0.01 ထားလို့လည်းရပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ထား okay သွားပြီဟုတ်ပြီเนาะအဲ့တော့နောက်တစ်ခါခုနကကျွန်တော်က a ကiso ကိုရွေးထားတယ်ထပ်ပြီးတော့ကျွန်တော်နောက်ထပ် define ထပ်ရွေးချင်ပါတယ် new နှိပ်မယ်ညာကျွန်တော် a ကလေးကိုတစ်ချက်ရွေးပါမယ် okayဟုတ်ပြီအဲ့တော့ဒီမှာ drawing file လို့ပေါ်နေတဲ့ဒီနေရာလေးမှာဆိုလို့ရှိရင်ကျွန်မကသူ့ကို unit စပါမယ်အဲ့တော့ keyboard ကနေ un လို့ရိုက်မယ် enter ခောက်မယ်အဲ့တော့ a ကတ်လို့ရွေးထားတာမဟုတ်လို့သူက plemma နဲ့ဆွဲမှာမဟုတ်လို့ဒီမှာ inches လေးပေါ်နေပါလိမ့်မယ်အဲ့တော့ plemma နဲ့ဆွဲတဲ့အခါမှာဆိုရင်နှစ်မျိုးရွေးလို့ရပါတယ် architecture ရွေးလို့ရတယ် engineer ရွေးလို့ရတယ်နှစ်မျိုးရွေးပါမယ်အဲ့တော့ engineer လေးဆိုလို့ရှိရင်တော့ကျွန်မတို့ဒီမှာသူ့ precision ဒီမှာသူ့ဒီမှာ 0.0ထားပြီးတော့လဲကျွန်တော်တို့တုံးမှာပဲအဲ့တော့ architecture နဲ့သွားတဲ့အခါမှာဆိုရှင်ဘာရွေးရမလဲကျွန်တော်တို့ကဒီမှာ 1/16 ဆိုတာလေးရွေးပြီးတော့ဆွဲလို့ရပါတယ်ဆွဲလို့ရပါတယ်เนาะဟုတ်ပြီအဲ့တော့တခါကျွန်တော်တို့ဒီမှာဒီ drawing 4နဲ့ drawing 5ကလေးမှာဆိုလို့ရှင်ဘယ်ကောင်ကဒီ millimeter ဘယ်ကောင်က inches ဆိုတာလေးကိုကျွန်တော်မသိဘူးဆိုလို့ရှင်ပြန်ပြီးတော့စစ်လို့ရပါတယ်အဲ့တော့ဒီမှာ drawing 4လို့ရေးထားတဲ့ဟာလေးကိုစစ်ပါမယ်ဘာနဲ့ကိုကဆွဲထားတာတော့ millimeter နဲ့လား inches နဲ့လားအဲ့တော့အဲ့ဒါကိုစစ်ဖို့ဆိုလို့ရှင် MEASUREMEND measurement လေးကိုရိုက်ထည့်ပြီးတော့အန်နာခောက်လိုက်မယ်အဲ့ဒီမှာ1လို့ပေါ်လို့ရှင်ဒါကမီလီမီတာနဲ့ဆွဲတဲ့အာဖိုင်ဖြစ်နေပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေး escape ထည့်လိုက်မယ်အဲ့တော့ဒီ drawing file လို့တစ်ချက်စစ်ပါမယ်ခုနလိုပဲ MEASUREMEND measurement အန်နာခောက်လိုက်အဲ့တော့ဒီမှာ0လေးပေါ်နေတယ်အဲ့တော့0လေးပေါ်နေတယ်ဆိုလို့ရှင်အဲ့တော့အဲ့ဒီမှာ0လေးပေါ်နေရဆိုလို့ရှိရင်တော့ဒီ file လေးဟာဆိုလို့ရှိရင်သူကဒါပေလက်မနဲ့ဆွဲထားတဲ့ file လေးပဲဖြစ်ပါတယ်။ဒါလေးကိုတစ်ချက်ကြည့်ကြည့်အောင်